ได้พี่จ้ะล่ะอย่ามันเนี่ยอู้หนอดิบักกะหาได้พี่จ้ะเลี้ยงมั้ยบ่ดีเว้ยมุ้งเว้ยมันเนี่ยอู้ดิบักกะหาน้องเนเน่ซะบ่มาเดี๋ยวเราลองเนาะอ้อเนเน่ฉะเอ๊ะเอ๊ะอะไรวะจิอ่ะได้ๆได้นี่ได้นี่เว้ยได้นี่เว้ยเนาะน้องเนเน่ซะบ่อยากมาโอเคกูก็แล้วยีตั้นเนี่ยกูโผล่ตั้นเนี่ยกูโยนเนี่ยบักกะจ้องเปียนเนี่ยโอ้โหดีเนี่ยบายอชุบก็แล้วบลูชุบได้มั้ยดูว่าซ้อนนี่ดาบลูลงยังซ้อนอีดาบลูลงบลูชุบดองแม่ๆตะคู่อ่ะล่วงไปออกนะกูปอดบลูชุบดาดองย่าซ่านเลยโคเนซ่านดองอย่างดูๆออกอย่างวัยญาเลยเนาะโมโมพ่นโมเว้นเดียวแล้วว่ะตอนนี้ซาเปไม่ป่าวทีมมาเลยเจ้าเสียซาเปตะคู่แล้วว่ะก็ว่าไปทางบ่ได้ครับบ่ได้เนี่ยวันแล้วบ่ครับเนี่ยยาล่ะไม่ดีกูเองจ้ะยายาดูแล้วบ่ดูแล้วบ่แล้วครับเนี่ยเสียเลยนําไปแล้วว่ะครับเอจีโอเคครับว่ะยีตั้นเนี่ยกูพุ่งเลยว่ะกูก็จ้องเสียเนี่ยตองเสียเนี่ยว่ะအဘယ်ကတော့ဖွင့်နေကြီးရယ်နော်။အဘယ်ကရေသားစာမင်းဖွင့်သောသင်းစာမင်းပိတ်ပါလေ။ဟုတ်သင်းစာမင်းပိတ်နေတယ်ဗျ။ဟုတ်ကဲ့။ဘယ်ကစဉ်းစားကြည့်ဦး။မကနေတော့ဘူး။တိုင်းမရှိဘူးလားတိုင်းတိုင်း။ရသရီးပါခင်ဗျ။တိုင်းတိုင်း။ဟုတ်။မနှုတ်တယ်မြင်တယ်တော့စောက်ဆန်ဗျာ iPhone iPhone ID iPhone 11နဲ့လွှင့်နေပါဘူး11ပါဟုတ်ကဲ့ကိုသမီးကြီးလောက်လာတော့နေပါဝကြီးရဒီရဲ့ကွာမင်းမစင်းနဲ့မစင်းဒီလိုက်လေးတွေနှိမ့်ရမှာအေးပါအေးပါနှိမ့်ပြီမနှောက်ပါနဲ့ဦးလေးအဲဘူးမကြည့်လို့ရှိပါလားရေကွာထစ်တယောက်ပဲရှိရနော်มาซะเลยเนาะไอ้หลอดรอชิมาเอาเล่นไล่อ่ะบาโลดิบักก็ไล่อ่ะ100ยอดเลย100 100วิวอ่ะ100เดียวเนี่ยเราเนี่ยเราเนี่ยเราถองเลยค่ะอะตรีวากูเดี๋ยวเราตะแม่มาเหมียดีป่าวอู้ตะแม่ดับลาอู้จีอู้จีดิมาล้างลงยาละดิมาเอจีอ่ะอู้จีดิมาล้างลงยาละดิยาเนี่ยตัดละงาตัวอะลุเล่นไม่ทันအဲ့လိုလက်တက်မခင်ရပါဘူးလေရဘူးပြန်တော့အဲ့ရနေလက်လောင်ကိုမင်းကလည်းမရှိဘူးကိုမင်းရှင်တော့ကိုမင်းနဲ့ချက်တော့မရပါဘူးကိုဒီမဲ့လောင်မဲ့လောင်မဲ့လည်းမရှိပါဘူးပြန်ကိုမင်းဘယ်နဲ့ရောက်နေလဲအဲ့ရလုံးဝတားရမှာဘူးလည်းမသိဘူး AG ရဘူးလည်းမသိဘူးကိုကြီး AG အဲ့ဒါ AG ဘူးလည်းမသိဘူးဟုတ်ကဲ့ကျေးဇူးပါအားပေးပါဟမ်ဘောဘူးဘောဒီဘက်ဖုံးကအေဂျီအေဂျီရသွားကိုကြီးတာဘလာကြီးတာမလဲမသိဘူး30ပေါက်ပါလေကိုကြီးပေါက်ပြန်30ပါခင်ဗျ30ဒီပေါက်ပါလေလိုက်နေငါးကြီးနေ30ဒီပေါက်ပါလေခင်ဗျာငငယ်မင်းမဝင်နေထားရတော့မလုံနဲ့မရောနဲ့ဟွာရွှေညောင်မင်းအားဇောဇောရေးရွှေညောင်မင်းကိုဝင်ပါပါခင်ဗျာမင်းလေးရွှေညောင်မင်းပါခင်ဗျာမင်းလေးရွှေညောင်မင်းပါပါဟာမင်းလေးလိုက်လိနေဩဟာမင်းကကိုမွန်းအမလေးဩဗျာလောက်ကြီးပေါက်လဲဆိုတော့33ပါဗျာ33ပေါက်ပါလေ33ပေါက်လို့ကို33တော့ပါပါလေ13ပါကို33တော့ပါပါလေကိုအမကရေတန်းဝမ်းမှာဘုဘကကြောင်းစရာတော့3မှာပါရရှုပ်နေရ iPhone 11ယူပြရခေါ်နေလဲမှာဘုဘကခဏလဲတာလားခဏပြရဒီဖုန်းမဲ့တာလို့ဟုတ်ကဲ့ပါဗျာမင်းတော့စိတ်မထိုးကြပါနဲ့နော်လက်နဲ့ကန်ရိုက်ထားလို့ဆဲလဲမဆဲကြပါနဲ့
มาตันเวไข่หน่าบาเลยครับคณะนี้ซ้อมไปแล้วนะเวเลยสิบาเลยปวยก้องเลยสิบาเลยต้องได้ต้องมาเนี่ยต้องได้ต้องมากูป่าวดาไอ้เดียวกูเลยจ้องเจอรู้ว่าตรีเปียต้องมั้ยสีดานอตมั้ยบาตรีว่ามาครับเนี่ยโกยโกยสาหนีเล่โดมาผัดแต่ผมเนี่ยโอ้เสียได้มีเด้อครับเนี่ยเชกุนเนี่ยมีได้อ่ะมันเล่ชวนหาวเวนกวนมาบาโกยมันเล่ชวนหาวเวนเนี่ยว่ามันเล่ชวนหาวเวนอ้าวก้องเนี่ยบาจ้องเสียปี้เลยโค้งมาครับเนี่ย4 4แมตต์แมตต์บาจ้องเสียรอ4แมตต์ยินดันรอตแมตต์บาครับก็เป็น3แมตต์บาครับเนี่ยทูได้ครับเนี่ยโชว์โวยโดยบาชีตันบักาเล็กอ่ะกูผิวบาครับเดี๋ยวคัดชินะกูผิวนี่นี่เสียเล็บก็ล้างอย่างล่ะสุดพอตรีโกผิดไปกูเป็นนาได้มาเลยสุดแล้วตําเสียเล็บอ่ะ96แล้วนะ95แล้วจ้ามาครับครับอมตะนี่ก็ล้วยบ่ล้างหมดอ่ะโพตรีว่าเนาะครับกูคนเนี่ยมาที่เลยสุดแล้วล้างหมดซินดีมั้ยอ่ะไอ้ตัวเนี่ยนี่สุดแล้วล้างหมดยามาจริงๆอ๋อแล้วอ๋อแล้วแล้วอย่าดูไว้ก็อ้าไปเนี่ยกูโอเคป่ะครับเนี่ยเจซุดีมาเลยครับเนี่ยโอเคนมัสเตอร์ว่าพี่ကျေးဇူးတော်ပါတပေါင်းတော့ထဲမလာဘူးလားညာချစ်စီအောင်လေးပါဘုမရှင်အောက်မှာမလာဘူးလားခင်ဗျချစ်စီအောင်လေးခိုင်ခိုင်လာလို့ကျွန်တော်ခဏခိုင်နေပြီနော်အိုးဘယ်မွယ်မောပါဘူးတော်စစ်ဆိုင်ပိတ်တယ်တော်စစ်ဆိုင်ပိတ်ပါတယ်ခင်ဗျရေတဲရောဘက်ကတော့အဖွင့်မှာဟုတ်တယ်ကိုကြီးတမုတ်ဆိုးရလားဆိုကိုပြွက်ပဲတမုတ်ဆိုးဝမ်းမနဲ့ဝမ်းဝမ်းခတ်လို့မရပါဘူးတမုတ်ဆိုးဘက်ကတော့ဝမ်းမနားနေပါတယ်ကိုညာ9နှစ်လောက်လာခဲ့ပါကိုဆိုးဖို့နိုင်ပါဘူးဟာပဲမိုးစိုးဘက်ပဲပါကဘလူးကမကဘလူးလားဆိုကဘလူးပဲရှိတယ်ကဘလူးကတူဝမ်းပေးတာတယ်ကိုကြီးကဘလူးပဲရှိတယ်နေပူတယ်ဘယ်ချိန်တော့ကြမလို့မသိဘူးခဏနေခက်မဲ့ထင်ပါတယ်ကဘလူးပဲလည်းရှိပါတယ်ခင်ဗျာတကယ်ချင်းတွေလောင်းချင်လို့ပြောလို့ပါโอเคပါလောင်းချင်နောက်ရချိတ်လိုက်ပါကိုကြီးဖုန်းနံပါတ်လေးနဲ့ချက်ချက်ပေးပါဟုတ်ကဲ့ဆရာလေးကျွန်တော်ဝင်မင်းလေးနဲ့ဂျိုးလွှဲတာဆင်းပြပါတယ်ပွဲစဉ်လေးကိုညားညားဆိုတင်ပေးထားပါတယ်မနက်ကျပွဲပါဦးရှင်အထစ်ပွဲအထစ်ကလောလောဆယ်အထစ်မှာပါဦးထင်တယ်မတွေ့ဘူးခင်ဗျာအထစ်ပွဲကိုလက်ရအထစ်မရှိဘူးအထစ်လိုင်းမှာပါဦးဝေစုံမှာတော့မှာတကယ်တော့ဆာပေးပါလေခင်ဗျာတော့ဆာပေးအဖွင့်မှာအော်ရင်ဆာပေးပိတ်ပါလေရဲလို့မမလာရဲလို့မမလာဘူးပြရဲလို့မပါဘူးခင်ဗျာရဲလို့လည်းမလာဘူးก็เอากระสามันจับพุ่นเนาะอ้าวมาแล้วมาแล้วมาแล้วกูราจีเบลี่เตชะน้าเรามีล้อมมาดูเนี่ยเลยสอกูนี่เนี่ยแล้วปูเลยครับโอ้ปวยก้องเนี่ยแล้วโหโลโจ้ฉိတ်ได้ไม่ใช่หรออะล่ะจองมาเอ้ยกูจะกูแม่เลยอ่ะไกลเลยเนี่ยบาบอกแล้วกูก็ผ่ายออกผิดตัวนี่เนาะอัดดูก็บาไปครับเนี่ยกูนี่นะผ่ายออกผิดตัวนี่แล้วกูยีตันลงก็เลยงามแม่กูจ้องแล้วก็เลยงามแม่บาเนี่ยโคสาวนี่เลยงามเลยโหโอเคပါခင်ဗျာကြီးကိုရလို့ကျေးဇူးပါကိုဟုတ်ကဲ့ပါကျွန်တော်တို့တက်လာတော့လွတ်ပေးပါတယ်ခင်ဗျာပွဲကောင်းနေတော့ကျွန်တော်တို့လွတ်ပေးပါမယ်ဟုတ်ပါဟုတ်ပါခင်ဗျာဟိုတက်တက်ပေးတဲ့ရေသားမှာဗျာကြီးတို့ရအောင်လွတ်ပေးနေပါဗျာလိုက်တော့ကိုရွှေကျင်ဝင်ပါလေတော့လွတ်ပေးပါပါကိုပေးတာပွဲကောင်းနေရတော့ဒီနေ့လွတ်ပေးပါနော်ဟုတ်ကဲ့ခင်ဗျာဟိုအမေသားကြီးမရှိဘူးဗျာမေသားကြီးပွဲရတဲ့တဲ့ရကိုသုံးသုံးပွဲဟိုဒီနေ့မဟုတ်တာလိုက်လာမင်းသားကြီးနဲ့တဲ့တာအကြောင်းစရာရဲ့မင်းသားကြီးရဲ့မရှိဘူးဟုတ်ကဲ့ပြောပြမင်းကတော့မရှိပါဘူးညနောက်နေ့ဘို့တဲ့တာပါချိတ်တာမင်းတို့ကဆိုလိုမဲဒီတို့နဲ့တဲ့တာပါခင်ဗျဘယ်မှာလဲဆိုတော့ကျတော့တမန်ကိုရှင်ဆောင်မင်းချင်းဝင်ပါပါဟုတ်ကဲ့ကျေးဇူးပါနားနေပါနိုင်ရဲ့ဆိုတော့မင်းသားကြီးဘို့ကတဲ့တော့တဲ့တာနဲ့ရအကိုရဲဆွဲလေးတရားနေပေးပါမယ်ခုတရားချိတ်ထားပါရဲ့မစဒီနေ့ဆိုပြီးဒီနေ့မကြည့်တော့ပါဘာသတိသတိပွဲပါဟုတ်ကဲ့ကျေးဇူးပါခင်ဗျကျွန်တော်ဟာမဟုတ်ပါဘူးကိုကြီးတွေဟာပါနောက်နေ့ရှိရကိုကြီးရှိရနောက်ပွဲလေးလည်းရှိရအပွားတိကမရှိဘူးညနော်ဟုတ်ကဲ့ကလာပါငါတော့မရှိဘူးရာနဲ့ချောင်းလမ်းကြားမှာပါချိန်ဆောင်မှာမရှိတော့ဘူးမတော်သေးရပဲသွားနေရောက်မှာပါကိုကြီးဓမ္မယုံမေးမှာ
โอเคเจซุบากูอยู่ว่า200จ่อยาไล่จี้ได้ตัว200จ่อเนี่ย27เตยแยกมาทีนี้จะมาแล้วนะโอเคครับไปจ้ะมาโมวินโดมาไล่บาตัวโมวินไปแต่บาโมวินเนี่ยชื่อเนี่ยโตมาโมวินไม่ไปแต่ออกมาเออมันไม่ลงแล้วกว่าเยดามากันเนี่ยอาจารย์นาดันบ้านเนี่ยဟုတ်တယ်ยาကျွန်တော်နာစီချောင်းတို့ရင်းနေကြပါဘာလို့မဟုတ်ပါဘူးကပလူကိုမေးမိပါဝမ်းမနဲ့တော့ ਨੇ ဒူးငန်းပေးမလားလို့အမလေးမတော့ပါနဲ့ကပလူနဲ့မခက်ချင်ပါဘူးยาကျွန်တော်လည်းကိုစုံမနိုင်တယောက်တည်းလူရှာကပ်ပါကျွန်တော်မခက်ချင်ပါဘူးဖိုက်တာကတဲ့ဘယ်ဖိုက်တာကိုသူကလည်းမသိဘူးยาဘူးမေးချင်ချာလေးကြောင်းပြန်ပါလားလောင်းနေတာပြောင်းပါရပါဦးလို့ဆိုအမေတော့အမေလည်းပါအဲ့တော့ဘယ်ကန်ချောင်းတော့လေးတကယ်ဟုတ်ကဲ့ကျောင်းစရာဒီမှာပါဗျမန်းလေးရွှေချောင်းဝင်ပါနော်ကျောင်းစရာရောင်းဖို့ကျောင်းစရာဒီမှာမန်းလေးမှာပါဟုတ်ပါတော့လေးအောင်ဒါသာဆိုလေးအောင်ဟုတ်ပါတယ်ဗျမန်းလေးမှာပါကျောင်းစရာနော်ရွှေချောင်းလေးကလည်းပါရှမ်းတိုင်းလာမယ်မီလီမဖတ်တတ်ဘူးဗျရှမ်းကြီးကြီးတော်ဘူးလားအဲ့ဒါဘယ်ဆောင်လဲခင်ဗျာခင်ဗျာဖွင့်ရကြောခင်ဗျာဖွင့်ရကြောအာမရဘူးအော်ရဘူးနည်းကတော့လေးဟုတ်ကဲ့ရဘူးဆိုတော့ဒီဘက်ကဘူးလို့ပေါ့ရဘူးပဲပေါ့တော့လေးအာဖာကြီးမှာပါကကြီးမှာပါရပူလာနေလဲတာပူလို့ပါကိုကြီးနေပူလို့ပါလာကြည့်ပါရာကိုဖိုင်ရောပါဖိုင်ရောပါကျေစရာကောင်းမလေးချစ်စရာကောင်းလေးကျေစရာကောင်းလေးမှန်တယ်လားမအောင်ပါနဲ့မအောင်ပါနဲ့ရည်တန်းတော့ဇာမေပါတော့ပါခင်ဗျာရည်တန်းတော့ချောင်းပတ်ပါခင်ဗျာတွေ့ရည်တန်းနဲ့ကိုဖြိုးပါဟောပါကရည်တန်းနဲ့ကိုညိုးနဲ့ပါခင်ဗျာအပူလေးကိုညိုးလို့ခေါ်ပါတယ်ခင်ဗျာမြင်ငယ်ရပါချောင်းစရာတော့ตามဲဆိုတော့ကျတော့ကိုကြီးခုချိန်မှာဇာမေဖွင့်လို့ပြောလိုက်အောင်ရည်တန်းတော့ဇာမေဖွင့်ပါအမကားလေးကစပါစနေပါစနေပါဟောကဲကျေးဇူးပါဂျောကာဟိုတယ်ဘေးလောင်းလေးတွေပါနေတယ်နည်းနည်းလေးပွဲကကြားနေမှာဘေးလောင်းလေးတွေကိုကြည့်ပြီးတော့ကျင်းနေတော့ចောင်းစရာចောင်းစရာပဲပါဗျာဟာရည်တဲ့ဒီမေးရအောင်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 အားပေးနေတယ်ဟုတ်ကဲ့အားပေးချောင်းစီရတော့ငါးမက်ရေးတဲ့ချောင်းမက်ရဓမ္မတာထားပါတယ်ဆေယောပါဆေယောပါခဏဘသူတွေလဲမပါဘူးသင်တယ်ခင်ဗျာကျွန်တော်တော့မမြင်သေးဘူးဘသူတွေလဲရေးတဲ့နဲ့ကိုဖြိုးပါဗျဒီဘက်ကဘက်ကချောင်းစီရလဲချောင်းစီရနဲ့တော်စင်မှာတော်စင်စာပင်ပြိတ်ပါတယ်နော်ကုန်ဖွင့်တော်စာပင်ဖွင့်ပါကုန်ဖွင့်မဟုတ်ဘူးခင်ဗျာကျွန်တော်တို့ကမင်းလည်းအဲ့လိုလေလို့ငါတို့အိန္ဒိယကလုံဆန်းငါလည်းဒီမှာကျွန်တော်အကိုကြီးမြန်အောင်ပြောအားပေးပါကိုကျွန်တော်ဒါလေးလုံဆန်းတာဘိုးလို့ပြောတယ်ကွာပြောတယ်ပြောတယ်ငါလည်းပြောတယ်ရောင်းနာကြီးကိုဆိုင်းကြည့်တော့ဘိုးကဘိုးရောင်းနာရေစုပြီးဘိုးကအောင်နေတိုင်းပြောနာမှုရောနာနာကိုမင်းရောက်လိုက်ခင်ဗျာကိုမင်းရောက်လိုက်ရင်တော့ပွဲဆူပြီနိုင်မပေါ့ကိုအောက်ခံမလေးမအောက်ခံမစောတာခင်ဗျာဟုတ်တော့လုံးလုံးတော့ကိုမင်းကိုတွဲရလိုက်ရာလေဟုတ်ကဲ့ပါရာကိုမင်းကဘာဟုတ်ပါရာလိုက်စားလုံးမင်းရလေဆက်ဝေါ်ကြီးကဘယ်လိုလုပ်ဝေါ်ကြီးဆက်ရမဆက်ရမကိုမင်းကိုတွဲရလိုက်ရမဟုတ်ပါဘူးရာကိုမင်းကလက်လေစားနောက်ပွဲတွေရှိသေးလားမေးရလားမသိဘူးခင်ဗျာအဘယ်ရရှိရခင်ဗျသူကလည်းသူတော့အကုန်ဆက်ထားတယ်ကိုမင်းဖယ်ပေးပါလေကိုမင်းဖယ်ပေးပါလေမမြင်ရတော့ပါနော်ဟုတ်တာဟုတ်ပါခင်ဗျကိုမင်းဖယ်ပေးပါဒီမှာဓာတ်လို့ဓာတ်ကြည့်တဲ့လူမမြင်ရလို့တဲ့ပြောနေတယ်ကိုမင်းရဲ့အပေါ်အစင်းပါလေဆူတော့ပါဆိုတော့အဘဆစ်ဆဲမမနော်မင်္ဂလာ
6 မှတ်9မှတ်ပါဘူးဟုတ်ကဲ့ဟေးကျွန်တော်လိုက်လွတ်လာရတယ်အစ်နေညင်းလာပါရင်ကျွန်တော်လည်းဘလို့တက်တက်တက်အောင်ဟေးအင်းသာပေါက်กว่าရတိုင်းရပေါက်ပါဆရာဝါအပြေတော်ဆရာဝါဆရာဝါခင်ဗျာနော်ဆရာဝါရှိပြီခင်ဗျာဟုတ်ကဲ့ဟာဟာဒီလမ်းကပါโอเคโอ้โหเดนาลีเลยสอกูยตัวนูตั้งอยู่ตัวเรา55ล้าน56ล้านจ้าฮะเจ้าแล้วโลหะยาๆเออโมงอ่ะดิโลงเออไม่ไปเล่นไปแล้วจี้ได้เนาะอดุอดุอดุก็มาดิแกงก็เนาะย่ามาแล้วเรายาละโอจีโอจีดาอยู่ลงไปฮะดาอยู่ซ้อมจนนี่โตซ้อมอ่ะโอเคเล่นๆลงมาเค้าเล่นๆลงမဟုတ်ပဲလေ။မောင်သူအမှန်လေးဟုတ်ကဲ့ပါ။အော်ပေးပါမယ်။အမှန်မိုးရောပေးပါမယ်။ကျေးဇူးပါ။ကျေးဇူးပါ။အေးဆက်ပါ။အေးဆက်ပါမှာကိုနော်။ရှင်းမှတ်9မှတ်ပါနော်။တောင်းပြတော့ရှင်းမှတ်ပါ။ရေတန်းတော့9မှတ်ဟုတ်ပြီကို။ရှင်းမှတ်9မှတ်ပါကိုနော်။ဟောဒီလိုကြလို့အတင်း။ရော့ကိုရော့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 ပါကို။တိုင်းတယ်။တိုင်းတယ်။ညင်းလာညင်းသေးလား။ဟုတ်ပါရဲ့ခုနမရှင်းမှာပါကိုနော်ရှင်းပါရှင်းပါရာဥပဒေပြန်ရှင်းပေးပါအောင်ကျေးဇူးတင်ပါရာအဲ့လိုလေးရှင်းပြီးတော့အများကြီးကြည့်ရတာပေါ့ကျနော်ဟုတ်တယ်ကိုကြီးပါအောင်အခုဖုံးမေးပါလားဖုံးပါအကိုကြီးတော့ပေါ့ဗျာမန်းလေးမှာတော့ရေတန်းပဲကိုဖုံးနေမင်းကိုဖုံးနေမှာကားတဲ့590 4116ပါကို iPhone ကိုဆက်ကြည့်တာနောက်လည်းနာဗျာနောက်လည်းနောက်လည်းလောင်းရင်ကိုညာညာကျိုးလောင်းပါကိုရပါတယ်ကိုကျိုးပွဲတင်ထားပါတယ်ဟုတ်ပါတယ်နိုင်မလို့ပဲအဲကျော်လို့တော့မရသေးပါဘူးရအကြောင်းစရာနဲ့ဝါနဲ့တားရတာပါလေတိုင်းချင်းဟာနိုင်ဖြစ်သွားပြီကိုတိုင်းချင်းဟာ90ခင်မကပြောလာတော့ဆရာလေး90 4ပါကို90 4ပွဲပါပိုင်းညာ90 4ပါရာ90 1တက်2ပေလေး2လက်မလေးမြင်တာပါမိစ္ဆာတီကြဆိုတော့ကိုကြီး55လက်56လန်းကြာတမန်ကုန်းသေးရဲ့မြောက်ဖက်မှာပါအောင်ထက်ကျော်ကိုအောင်ထက်ကျော်ရေးရဲ့ကိုစားလေးတယ်ကျွန်တော်တို့ဘာလို့မရောက်ဖြစ်နေလဲလေးတော့နည်းနည်းလေးသိခံပြပါတော့เนาะတောက်ကခုမှရောက်လာ90 4ပါခင်ဗျာတန်းတိုင်းလို့ပါအပေးကြရသူရေကိုကျေးဇူးတင်ပါတယ်ခင်ဗျာတနေကိုရှိမှာပါပွဲရအဲ့ ठी ठी တဲ့တော့ပေါ့ ठी တဲ့တော့တနေဝင်ရှိမှာပါမုံဝင် ठी ပြန်ဆင်းပါ ठी ပြန်ချီထားလိုက်လေကိုမင်းမလွင်ဘူးလားကိုမင်းမလွင်လေကိုမင်းလည်းလွင်ပါလေခင်ဗျဒီဘက်မှာကိုမင်းပေးနေထင်တယ်ခင်ဗျလွင်လာတာဒီဘက်ဒီဘက်ကိုမင်းဟိုမှာဟိုမှာလေကိုမင်းလွင်ပါလေခင်ဗျဟိုဘက်မှာလည်းကိုမင်းလွင်နေခင်ဗျကိုမင်းလွင်နေပါလေခင်ဗျအဘလို့ဟိုဆက်ဆဲဒီဘက်လောက်တာလေဦးကျင်ဒါလေးလောက်ပြောပါဦးခင်ဗျဟိုဘက်မှာအပြောမှာပေါက်လေးနဲ့ဟုတ်ပြီပေါက်အော်ကိုရန်လို့ပြီးတော့မပြောပါနဲ့ခင်ဗျဘလူးဘလူးဘယ်မှာပေါ်နေတာလဲဆရာလေးကဘယ်လိုလဲ။အော်အဲ့ဒါဒီအဲပါပြောမပြောပါနဲ့ခင်ဗျာ။ပြောပါနဲ့ခင်ဗျာ။ကျွန်တော်တို့ကမသိခင်ဗျာကျွန်တော်တို့ခုမှဒီမှာအဲ့ဒီတရားကလိုင်းလွန်ဟန်လို့လွင့်ပြရတာနော်။ကိုတို့ကတော့ခင်လာလားပါလားကျွန်တော်လည်းမသိဘူး။အခုမှစက်ခွန်ရှိသေးတာဆိုဘလူးလည်းမသိဘူးကို။ AG ရေ။ကိုကမှတအားမမုန်းနဲ့ရတယ်ဒေါကီကြီးကျွေးနေတယ်။ကျွန်တော်ဘာမှမမုန်းပါခင်ဗျာ။ကျွန်တော်ဘသူမှမရှိလို့ကျွန်တော်တက်လာပါဒီ။ဟာမင်းလည်းကိုင်တော့ကိုင်နားလိုက်လေကွာကိုင်ရုပ်ဝေးကြီးအောင်နင်းအောင်ဒါကြီးအောက်ဆက်ကြတယ်ဘယ်လိုဆက်လဲဆက်ချင်ဒီမှာလေးလေးဆက်လက်လက်လက်ဆက်လက်အဲလက်ပြီးပြန်ချက်ရပါလေနင်းနေလေကွာဘယ်လိုလားလဲကိုကျွန်တော်စာလည်းဖတ်ပေးပါတဲ့ကိုကိုဟုတ်ကြပါဗျာကျွန်တော်ဖတ်ပေးပါမယ်ကိုကြီးကျွန်တော်ပြန်ရေးပြပါဦးကိုရှယ်ဆရာကျေးဇူးပါကိုရှယ်ပါอ๋อกูๆอ๋อเนี่ยวะซ้าซ้าจินุบาเนี่ยอมลีวะซ้าซ้าจินุเบ้วะซ้าซ้าจินุเนี่ยยากูๆอ๋อนั่นแท้บลูลาล่ะเลยสอจํานวน55ล้านเนี่ยจํานวนตะมันกงยาตะมันกงสิ55ล้าน55ล้าน
ဒါဘယ်နှလဲကောင်မတမန်ကုန်းစီလဲ။အားလေးငါးငါးချက်။အောင်းငါးငါးချက်ချာ။ဟမ်။နော်။ဒီရန်ကျော်စီ။ဒီရမင်းကြီးရန်အောင်လန်းလို့ပြော။မင်းကြီးရန်အောင်လန်းရ။မင်းကြီးရန်အောင်လန်းနဲ့ငါးငါးချက်ချာ။ငါးငါးငါးချက်ကြားမှာပါဗျာ။ဘယ်မှာခက်တာလဲဆိုမန်းလေးရှင်းအောင်ချင်းမှာ။ကိုတန်းနေရလောင်းကျင်နေတယ်။သောစင်စာပေးပေးလား။လောင်းကျင်တော့ကိုမင်းနဲ့ချိန်ပါဗျာ။ဒါကြည့်မသူပဲလေ။ဟောအတက်ကစက်ခွန်ဟော။ဟုတ်ကဲ့ပါအေးကြီး။ဆရာလေးဟိုဘက်ကဘယ်လိုလဲ။ဆရာလေးရဲ့သောစင်ဟိုဘက်ကဟိုဘက်ကဆရာလေးရဲ့သောစင်ဟိုဘက်ကရေတန်းနဲ့ကိုရည်တန်းနဲ့ဟိုဘက်ကငပြိုးနဲ့ပါခင်ဗျာကိုရည်နမေမေဟိုဘက်ငပြိုးကြီးသွားတယ်ဟိုဒီမဲ့ဟိုတော့ဝတ်သားချင်တော့ပါရောက်ကဲလာခဲ့ပါခင်ဗျာဝတ်သားချင်တော့ဒီမှာဝတ်သားဟင်းရပါတယ်ခင်ဗျာသမင်းဆိုင်မှာဟုတ်ကဲ့ပါကိုသူတို့စီစားရင်မင်္ဂလာပါရအမလေးဟိုဘက်အမဘလောင်းဝိုင်းဝိုင်းဆရာလေးတို့ကစက်တမရေသန်းတို့ကရှင်းမှတ်ပါခင်ဗျာတောသိန်းချုပ်ပေးပါကိုတန်းနိုင်တို့တောသိန်းကချုပ်ပေးပါခင်ဗျာတူတူရလာတောင်းနေလဲကိုရင်ချင်းလိုက်လွတ်နေရခင်ဗျာဟေးအာကိုချန်ကြီးကိုပိုင်စက်တမရှင်းမှတ်ကိုရင်ကိုရင်ရေသန်းတို့ကရှင်းမှတ်ရှင်းမှတ်စက်တမပါခင်ဗျာတောသိန်းချုပ်ပေးပါခင်ဗျာကလေးလေးမပါဘူးခင်ဗျာကလေးလေးမပါဘူးကလေးလေးမပါဘူးတော့ဘယ်မှာကစားတာလဲကိုထွန်းဘယ်မှာကစားတော့မန်လေးရှင်းအောင်ချင်းမှတ်ခင်ဗျာအလမန်ယူက980ပါ။ဟောကောင်းနေလားပါ။ဟောကုတ်ထိုက်လာ။အဲအကိုအတန်းဟိုစားဖက်လို့မရဘူးရအကိုကိုအားတည်းရော။ဟောကိုကျောင်းဆရာစားဖက်လား။ဟုတ်ပါကျောင်းဆရာစားဖက်တင်ပါရ။ကိုအားတည်းမခံဘူးဆိုမလာဘူးခင်ဗျာကိုအားတည်းကိုအားတည်းမပါဘူး။ကျောင်းဆရာပဲပါတယ်။ကျောင်းဆရာလာတယ်ငမဲမရှိဘူးလား။ငမဲမရှိပါဘူးကိုအောင်သူရေငမဲသမိုင်းမနံကတ်နေရနေပါပါ။ဒီမှာတော့မတွေ့ပါဘူးငမဲကနော်ဝတ်သားစားခြင်းနဲ့ကိုကိုအောင်ကျွန်တော်ကကိုကိုမသိတာပါရ။နမဲလေးပြန်ပြောပါ။ငမဲကမရှိပါဘူးခင်ဗျာ။ဘယ်ပွဲလေးလဲဗျာ။ဆိုဒီပွဲပြီးရင်ဘယ်သူပွဲရှိလဲ။ဒီပွဲပြီးရှိပါတယ်ခင်ဗျာကျွန်တော်ကျွန်တော်အများကြီးပဲကိုကြီးကျွန်တော်တော့လည်းဒီပေါ်မှာလိုက်လွင်နေတော့ကဗလူက2ဝန်းပေးတာရှိရရကဗလူက1ပေါ်ရကျွန်တော်ရောက်စီရ1ယောက်2ယောက်ပေါ်ရအာဟို2ဝန်းပေးတာပါလေကဗလူကမင်းသားကြီးကကိုကြီးပါဦးရမင်္ဂလာပါခင်ဗျာကိုကြီးမင်းသားကြီးမပါဦးခင်ဗျာတောင်းကြတဲ့ပုံနာဟုတ်ကဲ့အားပေးပါကိုကြီးပြောလိုက်ပါမယ်เนี่ยแล้วไม่เจ็บรู้แหละอัตตะก็สักคนโหลไปเจอตาเลยบาเตียนสิไปเอาหนีเลยกูอ่ะอ๋อเลยโหบักก็เลยไลฟ์เหมือนนี่ลูกเค้าเนาะอ่ะจ้ะကျွန်တော်ဘက်ကလိုင်းနေတယ်ကိုမင်းကိုမင်းပြပါတယ်ထိုင်းကဘလို့ကိုမင်းဖုန်းနံပါတ်ကိုဆက်ရမှာကိုကိုမင်းဖုန်းနံပါတ်ကိုဆက်ပြီးလိုင်းကိုမင်းလက်ခံပါတယ်ကိုမင်းသားကြီးပါလာရကိုမင်းသားကြီးမတွေ့ဘူးရပါတော့ပါတော့မှထင်ပါတယ်မတွေ့ရဒီနေ့တော့လုံးဝမတွေ့ဘူးနောက်ပါတော့လွတ်မပါမယ်ကိုကိုသေးသားရေလွတ်မပါတနေကုန်လွတ်မပါမယ်ပွဲပေါ်နေရှိပါဘူးမသိဘူးပြ33လောက်တော့33ပေါက်တယ်လို့တော့ပြောတာပဲ33ပါလေခင်ဗျာဘယ်မှာလဲဆိုတော့ကိုကြီးမန်းလေးရွှေချောင်းပဲအတွင်းကြီးအတွင်းကြီးပြောလိုက်အောင် 33 အကျင်ကြီးကတော့ထွက်တက်လောက်ကျောင်းဆရာတို့ဘက်ကဆွဲပါလေအကျင်ကြီးကိုထွက်တက်လောက်ကျောင်းဆရာတို့ဘက်ကစားပါလေခင်ဗျာကြီးဘလောက်ပေါက်လဲဆိုတော့အတွင်းကြီး33ပေါက်တယ်ကိုကြီးကပ်လူကိုကျင်းမောင်းမင်္ဂလာဒီပွဲပြီးတဝဲနှစ်ပွဲလောက်ဆိုလာမယ်ထင်တယ်ခင်ဗျတဲ့တော့တဲ့ထားတယ်ခဏလို့မလာဒီထဲမှာထားမယ်ဟုတ်ကဲ့ပါခင်ဗျာလွတ်မယ်ပါခင်ဗျာလွတ်မယ်ပါလွတ်မယ်ပါဒီဘက်ကကျွန်တော်တို့ဒါဘလူးဒီကောင်လေးလေးအောင်ပါအဲရှင်ချောင်းမေးပါကြောင်းချင်းဝါသားရှင်ညာကရုမာလည်းကြည့်လို့ရပါရှင်ညာကရုမာလည်းဝင်ကြည့်လို့ရတယ်ဩကိုဟုတ်ကဲ့ကပ်လူး1 2ကအဲကပ်လူး1 2ကဘယ်ချိန်ဆုံးဆိုတော့ဝါကိုကြီးကိုကြီးပါကိုကြီးကပ်လို့ရပါကပ်လို့ရပါဆက်တော့ကိုကြီးကပ်လို့ဒီပွဲပြီးရဟာရဘယ်သူဝင်ကပ်လို့ရနိုင်ငံချင်းကပ်လို့ဒီပွဲပြီးရမိုးကလေးဆွဲပြီးတာပါလေမင်းမသိဟုတ်လားအဲတက်ကုမတိရလားဘလို့ရလားကိုမန်းနဲ့ဘာလို့ရလဲပွဲမပါဘူးတွဲချီတော်လေးလားဒီကလေလုံးစမ်းအောက်ပါရေပို့ထားကိုမင်းကစားပြီပါပြီညီလေးရေကိုလိုကစားပြီပါရပွဲလေးလိုက်လို့ပြီးပါဘူးနော်ကိုလိုတမင်းသားနဲ့ပါပြီးစားပြီပြီရပွဲရှိရေပြန်ရောက်နေရောက်နေရောက်နေဘယ်တော့မှရမှာမင်းကကိုပတိရလာရအောင်ဗာဟိုကြွလည်းမလောင်းလို့ရလာကြွလည်းစာဘောတင်သေးရလားကိုစာတင်နေခင်ဗျာဒါသူကကြောင်းကြောင်းက
သူသူရှင်ပြီးလို့လာပါလဲတော့မသိဘူးဆိုတော့သူတို့ဟိုတောင်းပြန်မယ်ဒီဘက်ကိုရောက်လဲလာတာပါစာသင်ပါတယ်ခင်ဗျပြီးသွားပြီးသွားရှင်တဲ့ဆယ်တန်းမှကျန်ပါတော့တယ်33ကိုရေးအတွင်းကြီး33ပြင်ကြီးရတော့ညားပါတယ်ဒီရေးလေးကညားတော့သူဆွဲထားပါတယ်ထောက်ပေမဟုတ်ခင်ဗျ9ပေနဲ့9ပဲနဲ့9ပဲနဲ့ဒီမှာပြောပါငါနေဘူးတဲ့တော့ဝမ်းမှာမှာကတန်းတယ်တန်းတယ်မှန်ပါဗျာစားပါဗျာစားနေကြီးလေးကျင်းလာတယ်ဘောကြီးကစားပြီးကျွန်တော်စားသတိသတိပါကိုရေးမင်းတက်လာပို့ဆိုးပို့ကောင်းဘူးအာဒီနောက်တစ်ခေါက်တက်လာပြီဘယ်မှာလဲဘယ်မှာလဲမဟုတ်ဘူးဘုသူ့ကိုလည်းမကြက်ဘူးမရဘူးမရဘူး ကျောင်းစရာကိုင်းရင်ထင်တယ်ခင်ဗျ73မှာပါကျောင်းစရာတော့ဟိုဘက်က71မှာပါတယ်ရေတဲ့ဘက်ကဟိုဘက်မှာလည်းအလူရှိလို့တရားသားနေကြနေရပါဘူးနှစ်လုံးတော့တော့ပေါ့ကိုကြီးတရားလဲနိုင်ချင်းမလဲကြည့်ရင် ကျောင်းစရာတော့73မှာပါခင်ဗျာကိုတော်စင်စားပြီးပြင်တော့ကိုစားစင်စားပြီးပြင်ထားပါတယ်ကျောင်းစရာစားပြီးပါကိုပိုင်အမကစတုံးမစတက်မှာပါကိုပိုင်အဲ့ဒီပွဲတွေမရှိဘူးခင်ဗျာအဲ့ဒီပွဲမရှိဘူးဟုတ်ကဲ့ဟောဘောသူကကိုမုံးကိုတိတိခတ်မလားမေးပေးပါတဲ့ဟုတ်ကဲ့ပါကိုမုံးကတိတိမခတ်နိုင်တော့ပါဘူးရပ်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 ဘူ
ီကောစားပဲပါလေဝေဒီသားပဲပါဘူးရောလည်းမဖြစ်ဘူးမလဲဘူးကိုဘာတူတူလာလားချင်းကမရှိတော့ဘူးလားတဲ့လူဆိုလေရှိပါတယ်ခင်ဗျာချင်းရှိပါတယ်ခင်ဗျာချင်းရှိပေမဲ့သူတို့ကသူတို့ကစောကျင်တဲ့ချင်းကအဟောင်းနဲ့စောကျင်တာနဲ့အစ်တဲ့စောကျင်တာအားလည်းရင့်နေကြသွားကျင်တယ်တော့မဟုတ်ပါဘူး။ကြောင်းလေးလေးလောက်ကြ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 ။ကြောင်းလေးလေးလ
ਨਾ ਕਰੀ ਸੋਣਾ ਮੋਂ ਨੇ ਕੀ ਆ ਮੈਂ ਸੋਣੇ ਚੌਂ ਲੈ ਲੈਂਦੇ ਚੌਂਸੀਆ
三位背他嘞，湖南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